จีราณีอาวุธาภูษณาตาตุฎาโหติยาสิงหีตายงุฏฐานิกายาโตปิกานิสีตุฎฐานิอุทรีตวาปฏิปุษามิสิงหีเตยาวุธาเองุฏฐานิกายีสรุกะนิพาเตตัปปุริตะเวเกสรุฏฐังทาตะกัมมะตุฎฐังဘဂဝါဒါကထံပါတိတံကာမုရိသဝဂေဗန္တိသဒုထံဒန္တာကမ္မသုတ်တံအန္တပုရိသင်္သဝေဘိခဝေဒေတ္တမိအတ္တပုရိသေနအတ္တပုရိသတရင်္သကာမုရိသင်္သသပုရိသေနသပုရိသတရင်္သဒံသူနာထာတာဒုက္ခမနာတိကရောဓာပါတိတမိတိဧဝမာဒိနာဗန္တိဘဂဝတာပါတိတံယခုခာ၌လူများကြံမြင်ဘုသူတတို့ပွားစီအလုံးငါဒီသဒ္ဒသင်္ဃာနာမဟာဓမ္မပဒိ၌သင်္ဃာနာတင်ငယ်ကြီးဖြစ်သောအင်္ဂုတ္တနိကေမာလေချူသောသုံးများကိုထုတ်ဆောင်ငါတခံပြန်လီ၍မေးမြန်ပါဝံသင်္ဃာနာတင်ငယ်ကြီးဖြစ်သောအင်္ဂုတ္တနိကေသဒ္ဒကနိဗ္ဗာန်သဗ္ဗုရိသဝေ၌လေးခုမြောက်ဖြစ်သောဒါတာကာမမိသောသုတ်တန်တရားဒေသနာတော်ကိုဘုန်းတော်၆ပါးနှင့်ပြည့်စုံတော်မူသောသဗ္ဗညုမြတ်စွာဘုရားသခင်၏အဘယ်တော်သောအချင်းရာအဖြင့်ဟောကြားတော်မူခဲ့ပါသနည်းငါရှင်သဗ္ဗုရိသဝေ၌လေးခုမြောက်ဖြစ်သောဒါတာကာမမိသောသုတ်တန်ဒေသနာတော်များကိုအန္တပုရိသင်္သဝေဘိကဝေဒေတ္တမိအန္တပုရိသေနအန္တပုရိသတရင်္သသမုရိသင်္သသမုရိသေနသပုရိသတရင်္သဒံသူနာထသာဓုကမ္မနာတိကရောထဘာသိတ္တမိအစရှိသည်ဖြင့်ရှင်သာယံတို့သင်ရှင်သာတို့အားငါဖျားသည်သူတော်မဟုတ်သူယုံပါကို၎င်းအထူးသဖြင့်ယုံမာသောသူယုံပါကို၎င်းနှလုံးပြော့ပြောင်းသူတော်ကောင်းကို၎င်းအထူးသဖြင့်ကောင်းမြတ်ကြီးမွားအပ်တော်သူတော်ကောင်းကို၎င်းအကျဉ်းအားဖြင့်၎င်းအကျဉ်းအားဖြင့်၎င်းငါဖျားဟောကြပေအပ်ထိုသဗ္ဗုရိသဒါသကမ္မသုတ်တံဒေသနာကိုသိချစ်သာတို့သည်နာကြကုန်မြဲမြံစွာနှလုံးသွင်းကြကုန်အကျဉ်းအားဖြင့်ငါဖျားဟောပြမည်ဟု၍မိတ်ကြတော်မူသည်တွင်ဧဝံဗန္တိကောင်းပါပြီဖျားဟူ၍ရံတော်တို့ပြန်ကြလျောက်ထားသည်တွင်ကတမောသဗ္ဗေခဝေအတ္တပုရိသောအစာရှိသည်ဖြင့်ရှင်သာတို့အဘယ်သို့သဘောရှိသောပုဂ္ဂိုလ်သည်သူတော်မဟုတ်သူယုံမှဖြစ်သနည်းဤလောက၌ချုပ်သောပုဂ္ဂိုလ်သည်ပါဏာတိပါတဒုစီယိုင်မှုကိုပြုလေရှိအဒိဏာတံဃာမေသူမိသာသာရမူသဝါဒပိသူနာဝါစာဟရုဏဝါသာသံဗဗလာပါဘိဇာပြပါဒမိစ္ဆာဒိဋ္ဌိတိဟုသောဒုစရိုက်၁၀ပါးကိုပြုလုပ်လေရှိရှင်သာတို့ဤသို့ဒုစရိုက်၁၀ပါးလိုက်စားလေရှိသောပုဂ္ဂိုလ်ကိုသူတော်မဟုတ်သူယုံမှဟု၍ဆိုအပ်ပေ။ရှင်သာတို့အဘယ်သို့သဘောရှိသောပုဂ္ဂိုလ်ကိုအထူးသဖြင့်ယုံမှသောသူယုံမှဟု၍ဆိုအပ်သည်။ဤလောက၌ချုပ်သောပုဂ္ဂိုလ်သည်မိမိကိုယ်တိုင်လိပါဏာတိပါဒအမှုကိုပြု၍သူတစ်ပါးကိုလိပါဏာတိပါဒအမှု၌ဆောက်တည်စေပြုလုပ်စေပါသည်ထို့အတူအဒိဏာတံဃာမိသူမိစ္ဆာသာရမှုသာဝါဒပိသူနာဝါစာပုဒ္ဒဝါစာသံဖပလာပအဘိဇာပြံပါဒမိစ္ဆာဒိဋ္ဌိတိဟုသောဒုစီယံအမှုတို့ကိုကိုယ်တိုင်လိလွန်ကျူး၍သူတစ်ပါးကိုလိဆောက်တည်စေလွန်ကျူးစေပါသည်ရှင်သာတို့ဤသို့အပြီးသောကိုယ်တိုင်ဒုစရိုက်၁၀ပါးကိုလွန်လီလွန်ကျူလူတော်ဘာကိုလိဆောက်တည်စေလွန်ကျူစေသောပုဂ္ဂိုလ်ကိုသူတော်မဟုတ်သူယုံမှတို့တွင်သူတော်မဟုတ်သူယုံမှတဲ့အထူးသဖြင့်ယုံမှသောသူယုံမှဟု၍ခေါ်ဆိုအပ်ပါ၏ရှင်သာတို့အဘယ်သူသဘောရှိသောပုဂ္ဂိုလ်သည်နှလုံးပြော့ပြောင်းသူတော်ကောင်းအစ်စ်မြေပါသည်ဤလောက၌အချိုးသောပုဂ္ဂိုလ်သည်ပါဏတိပါဒအစရှိသောဒုစီယိုက်၁၀ပါးမှရှောင်ရှားလေးရှိပါ၏ဤသို့ဒုစီယိုက်၁၀ပါးရှောင်ရှားလေးရှိသောပုဂ္ဂိုလ်ကိုနှလုံးပြော့ပြောင်းသူတော်ကောင်းဟု၍ခေါ်ဆိုအပ်ပါသည်ရှင်သာတို့အဘယ်သူသောရှိသောပုဂ္ဂိုလ်ကိုအထူးသဖြင့်ချီးမွမ်းအကောင်းမြတ်သောသူတော်ကောင်းဟုခေါ်ဆိုအပ်ပါသည်ဤလောက၌အချို့သောပုဂ္ဂိုလ်သည်မိမိကိုယ်တိုင်လိပါဏတိပါဒမှရှောင်ခြင်း၍
ဒုရဝဂိုလီပန္နာတိပါဒမှာရှောင်းခြင်းမှုရန်သောက်ပြီးစေခြင်းကြံပွားများထုတ်စေပါသည်ထို့အတူအာဒိင္ဂါရံကာလူမေသာသာရမုသာဝါဒပိဒုနာဝါစာပိဒုသာဝါစာသံဖမလပါဘိဇဗျာပါဒမေသာဒိဋ္ဌိတိဟုသောဒုစီယိုက်တို့မှာကိုယ်တိုင်ဤရှောင်းရှားရွေဒုရဝဂိုလီရှောင်းရှားစေခဲ့ပါသည် ချင်းသားတို့ဤသို့အပြီးသောအတိုင်းဒုစရိုက်စေပါမှာကိုယ်တိုင်ဤရှောင်းရှားရွေသူတော်ဝါဟုလိရှောင်းရှားစေသောပုဂ္ဂိုလ်ကိုအထူးသဖြင့်ချီးမွမ်းအမြတ်သောသူတော်ကောင်းဟုရေကိုဆူအပ်ပါဤဟုရေဤဒါတာကမ္မအမြင့်ရသောသုတ်တံဒေသနာတော်မြတ်ကိုလျှောက်ဥဆိုးအပ်ပြီးသောအချင်းအရာဖြင့်သာမင်းညူမြတ်စွာဘုရားဟောကြားတော်မူအပ်ပါသည်အရှင်ဘုရား